Oh, good morning, everyone. Thank you all for coming here today, my friend. Today, just now, we are going to have the regular expression, or not? How? Just now, the AGB communication co-founder, ဒီလုံခဲ့တဲ့9နှစ်လောက်တုန်းကကျွန်တော်တို့မှာစပြီးတော့ So ဒါကြတော့ကျွန်တော်ပြောတယ်ကောင်းတာပေါ့ဗျာကောင်းတယ်ဒါပေမဲ့မကောင်းတာပါလဲဆိုလို့ရှိရင်ဒီပြည်လင်းပုံလေးကလှပြီးတော့တေးချာအထဲမှာကျိုးလေးတွေနဲ့မန်နူရယ်လေးတွေနဲ့ပါဒါပေမဲ့မိုက်ခရိုတစ်မှာကျတော့ဘာမှမပါဘူးကျိုးလည်းမပါဘူးဘာမှလည်းမပါဘူးမန်နူရယ်လည်းမပါဘူးမပါတဲ့ခါကျတော့ကျွန်တော်ပြောတယ်မဟုတ်ဘူးမိုက်ခရိုတစ်ကကောင်းတယ်ဆိုတဲ့ခါကျတော့ဟောင်းနဲ့လောက်တော့ဆုပ်ပြ
တဲ့ခါကျတော့ကျွန်တော်ကပြောတယ်နင်ပါလှုပ်ချင်တာလဲပေါ့နော်နင်တခုလှုပ်ချင်တဲ့ဟာပြောကြည့်ကြည့် microtech ကအကုန်လုံးနီးပါးလှုပ်လို့ရတယ်ဆိုတော့သူကပြောတယ်ဒီနိုင်ငံမှာပြောနေတဲ့အတိုင်းပဲပေါ့ line ပေါင်းမှု line ပေါင်းမှုပြောတာပေါ့နော်အဲ့ဒါနဲ့ microtech နဲ့ line ပေါင်းလိုက်တဲ့ခါကျတော့ဟာဟုတ်တယ်ဟာပေါ့ကောင်းတဲ့ဟာဆိုပြီးတဲ့ခါကျတော့ကျွန်တော်တငယ်ကြီးက microtech ကိုစပြီးတော့တုံးတယ်ဗျတုံးပြီးတဲ့ခါကျတော့သူကရောင်းလဲရောင်းတယ်အဒီကနဲ့ကနေပြီးတော့ကျွန်တော် microtech ကြီးကနေတခါလဲဝယ်တယ်ဝယ်ပြီးတဲ့ခါကျတော့ကျွန်တော်တို့ကရောင်းတာပေါ့နော်ဟုတ်ဒီနေ့ကျွန်တော်ပြောမယ့်ခေါင်းစဉ်ကဒီ web browser server ပေါ့နော် web browser server ဘယ်လိုမျိုးလဲဆိုလို့ရှိရင်ကျွန်တော်တို့အားလုံးလည်းသိပြီးသားပါသူကကျွန်တော်တို့ဒီ local network နဲ့ external network တဲ့ကြားထဲမှာသူကနေတယ်နေပြီးလို့ရှိရင်သူကဘာကိုအဓိကလောက်တာလဲဆိုလို့ရှိရင်သုံးပုံသုံးနည်းရတော့တော်တော်များသုံးကြတာပေါ့လေအရင်တုန်းကတော့ကျွန်တော်တို့ဒီမှာဘာအတွက်သုံးကြလဲဆိုလို့ရှိရင်ဒီ content filtering သုံးနေတဲ့ရည်ရွယ်ချက်မျိုးနဲ့သုံးကြတယ်ဗျနော်ဒီ develop ခေရောက်လာတဲ့ခါကျတော့ကျွန်တော်တို့ကဘာအတွက်ရည်ရွယ်ပြီးသုံးလဲဆိုလို့ရှိရင်ကျွန်တော်တို့ကဒီ catching လှုပ်ချင်တဲ့ရည်ရွယ်ချက်နဲ့သုံးတာပေါ့နော် catching လှုပ်ချင်တာဆိုလို့ရှိရင်ဒီအရင်တုန်းကကျွန်တော်တို့ ISP တွေကဘာနဲ့ကောက်လဲဆိုလို့ရှိရင်ဒီ flat rate နဲ့ကောက်တယ် flat rate နဲ့ဆိုလို့ရှိရင်ဥမာဆိုကြပါလို့ license ကြီးက512 meg ဆိုလို့ရှိရင်512 megabit per second 512 kilobit per second ဆိုလို့ရှိရင်သူကနေပြီးတော့တစ်လလုံးဘလောက်ပဲသုံးသုံးဒီစီပဲဒီကျွန်တော်တို့ခေါ်တော့ flat rate ခေါ်တာပေါ့နော် unlimited သုံးကြအခုနှစ်နောက်ပိုင်းကြတဲ့ခါကျတော့ train ကဘေးဘက်ကိုပြောင်းလာလဲဆိုလို့ရှိရင် bandwidth နဲ့ charge လုပ်တဲ့ kit ကိုရောက်လာရောက်လာတဲ့ခါကျတော့ကျွန်တော်တို့က cache ထားတာနဲ့မထားတာနဲ့ပူပြီးတော့ကွာလာတာပေါ့ cache ထားလို့ရှိရင်ကျွန်တော်တို့ကဒီကုန်ကြမ်းစရိတ်လည်းတက်တာတယ်ပြီးတော့ကျွန်တော်တို့ရဲ့ performance ကိုလည်းပူပြီးတော့ကောင်းစေတာပေါ့ဟုတ်ဒီကောင်ကဒီ webbrowser ပေါ့လေဟာ web browser ရဲ့ဒီအခြေခံအလုပ်လုပ်တဲ့ပုံတွေပေါ့ဆိုသူကဘယ်လိုလုပ်လုပ်တာလဲဆိုလို့ရှိရင်ကျွန်တော်တို့ကဆိုကြပါစို့ကွန်ပျူတာတစ်လုံးကနေပြီးတော့ကျွန်တော်တို့က internet ကိုခေါ်လိုက်တယ်ပေါ့ဗျာဆိုကြပါစို့ www.microtech.com လို့ရိုက်လိုက်တယ်ရိုက်လိုက်လို့ရှိရင်ကျွန်တော်တို့ရဲ့ web request ကြီးကဒီ web server ကြီးကိုသွားတယ်မသွားခင်မှာသူကဘာကိုလှမ်းပေးလဲဆိုလို့ရှိရင်ကျွန်တော်တို့ရဲ့ jar တွေကဟာကိုလှမ်းပေးတယ်လှမ်းပေးပြီးလို့ရှိရင်သူကဘာလုပ်လဲဆိုလို့ရှိရင်တော့မှရှိလားဆိုပြီးသူရဲ့ cache ထဲမှာကြည့်ကြည့်လိုက်တယ်ဗျာကြည့်လိုက်သူ cache ထဲမှာရှိတယ်ဒါမှမဟုတ်လို့ရှိရင်မရှိဘူးဆိုလို့ရှိရင်သူကဘာလုပ်လဲဆိုလို့ရှိရင် web server ကြီးကိုလှမ်းပြီးတော့ request လုပ်တယ် request လုပ်လို့ရှိရင် web server ကနေပြီးတော့သူ response ပြန်ပေးတယ်ပြီးလို့ရှိရင်သူကဘာလုပ်လဲဆိုလို့ရှိရင်သူ့ရဲ့ဒီ content တစ်ခုကို content ကိုသူ့ရဲ့ဒီ server ထဲမှာတင်ထားလိုက်တယ်ဗျာတင်ထားပြီးလို့ရှိရင်ဘယ်သူပြန်ပေးလဲဆိုလို့ရှိရင် user ကိုပြန်ပေးတယ်ဒါကတော့ပုံမှန်ပေါ့လေအဲ့ဒါပြီးလို့ရှိရင်ဒီဒုတိယဆင့်နေနဲ့ဒီနောက်ကွန်ပျူတာတစ်လုံးကနေပြီးတော့ဒီ www.microtech.com ပဲထပ်ခေါ်တယ်ခေါ်လို့ရှိရင်သူကဘယ်လိုဖြစ်သွားလဲဆိုလို့ရှိရင်သူရဲ့ cache ထဲမှာကြည်တယ်ကြည်တဲ့ခါကျတော့ cache ထဲမှာရှိတာပေါ့လေရှိတဲ့ခါကျတော့ကျွန်တော်ကနေပြီးတော့ဒီကွန်ပျူတာကိုတစ်ခါလဲတန်းပြီးတော့ပြန်ပေးတယ်ပြန်ပေးတော့ဘာဖြစ်လဲဆိုလို့ရှိရင်ကျွန်တော်တို့ကဒီကနေဒီကိုထွက်မယ် bandwidth တွေကအများကြီးပဲတက်တာသွားတာဟုတ်
Now, why we need web browser? Why we need web browser? Because we have web browser. We don't need it. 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 We don't
belu simpi le solution di client ni ya di transparent di cash ko shi man ma shi ban law ti ma ma hou do ba ne tu ba cash le phan lo ya le naw pi lo shin ba lou lo ya le solution content filtering poun san ne le thong lo ya now tuk ja lo http redirection http redirection ya belu lou le solution chan naw traffic tuk ba so ja ba so di the ko pwin la da paw le ဒီ router တွေဝင်လာလို့ရှိရင်ကျွန်တော်တို့ရဲ့ router ကဒီ PBR support လုပ်လဲဆိုကြပါဘူး policy based route တွေမှာဒီ traffic တွေဆိုလို့ရှိရင်တော့ဒီ cache fan ကိုသွားပါဒီ traffic တွေကတော့ဖြစ်မသွားပါနဲ့ဆိုတဲ့ပုံစံမျိုးလုပ်လို့ရအဲ့လိုလုပ်တဲ့ခါကျတော့ဘာကောင်းလဲဆိုလို့ရှိရင်တော့ cache က cache လုပ်တယ်ဒီကျွန်တော်တို့ NAD ကလည်း NAD အလုပ်ပဲလုပ်တယ်လုပ်တဲ့ခါကျတော့ cache ကမလိုရဘဲနဲ့သူ့ရဲ့ RAM တွေသူ့ရဲ့ resource တွေကိုသုံးကြမလို့သူ့ရဲ့ resource တွေအကုန်လုံးကိုဒီ cacheဒီတဲ့အတွက်ပဲသုံးတာပေါ့နောက်တစ်ခုကကြားတဲ့ခါကျတော့ကျွန်တော်တို့ကဆိုကြပါဆိုဒီကက်ရှိဒေါင်းဝိုင်းဘာဖြစ်မလဲလို့မေးလို့ရတာပေါ့လေကက်ရှိဒေါင်းဝိုင်းလို့ရှိလို့ရှိရင်ရေပုံရအဖြစ်တော့ကျွန်တော်တို့အင်တာနက်သုံးမရဘူးလို့ပြောလို့ရဒါပေမဲ့ micro tip မှာတော့အပြည့်အစုံကိုဖြည့်ရှင်းလို့ရဘလူနီးနဲ့ဖြည့်ရှင်းလို့ရလဲဆိုလို့ရှိရင် micro tip မှာသူက script support လောက်တာ script ကဘလူ support လောက်လဲဆိုကြပါဆိုဒီ proxy ကြီးသာဒေါင်းဝါလို့ရှိရင် traffic တွေအကုန်လုံးကဒီ cache ကိုမသွားဘဲနဲ့အပေါ်တက်သွားပါဆိုပြီးတော့ကျွန်တော်တို့က script လေးကြီးလိုက်လို့ရ script ကလည်းအရင်ရှုပ်ထွေးတဲ့ script မျိုးတော့မဟုတ်ဆိုတော့ခါကျကျွန်တော်ပြောတာနည်းနည်းများသွားပြီဘာလဲဆိုတော့ရှိရင်proxy base လည်းပါတယ် NAD လည်းပါတယ် physical လည်းပါတယ် logical လည်းပါတယ် layer 2လည်းပါတယ်ဆိုတော့ကျွန်တော်တို့က beta 3တာပို့ပြီးအကောင်းဆုံးဖြစ်မှာလဲပေါ့လေကို network နဲ့က beta ကပို့ပြီးတော့အသင့်တော်ဆုံးဖြစ်မှာလဲပေါ့အခုကကျွန်တော်တွေ့ကြတဲ့ transparent ပုံစံလည်းသုံးလို့ရတယ် explicit ပုံစံလည်းသုံးလို့ရတယ်ခုနကကျွန်တော်ပြောလို့ပဲတွေ့ကြတယ် explicit ကတော့ service provider တွေအတွက်လောက်လာတာအဆင်ပြေမှုမရှိတော့ဆိုကြပါလို့ကျွန်တော် transparent ကိုစစင်စားရမှာပေါ့transparent စဉ်းစားရမယ်ဆိုလို့ရှိရင်ကျွန်တော်တို့က http သုံးပါလား http intersection ကိုသုံးပါလားဆိုတော့ကျွန်တော်မှာ option ကတစ်ခါနှစ်ခုထပ်ရှိတယ်ဆိုကြပါလို့ကျွန်တော်တို့က http redirection ကိုသုံးတယ်ဆိုလို့ရှိရင် policy based routing သုံးလို့ရတယ် nad သုံးလို့ရတယ် wccp သုံးလို့ရတယ် load balancer ပုံစံမျိုးသုံးလို့ရတယ်အခုကျွန်တော်တို့ဒီမှာအများဆုံးသုံးများတာတော့ nad ပုံစံမျိုးသုံးကြတာပေါ့လေနောက်တစ်ခုက WCCP WCCP သုံးလို့ဆိုလို့ရှိရင်တော့လောလောဆယ် micro tip ရဲ့ဒီ cache server က WCCP ကို support မလုပ်သေးဘူးဆိုတော့ router OS 7ထွက်တဲ့ခါကျရင်တော့ပါမယ်နဲ့တူပါတယ်ဟုတ်နောက်တစ်ခုကကြားလိုက်ခါကျတော့ policy based routing policy based routing ကကြာတော့ကျွန်တော်တခြား device တွေမှာဆိုလို့ရှိရင် PBR support လုပ်တဲ့ router တွေတည်တန်းဝယ်ဖို့လိုတယ်ပြီးလို့ရှိလို့ရှိရင်အဲ့ဒါတွေကလည်းကျွန်တော်တို့တည်လောက်ဆိုလို့ရှိရင်ဈေးတွေအရင်ပေါ်တယ် device မျိုးတွေမဟုတ်ဘူးဒါပေမဲ့ micro tip မှာဒီ router တိုင်းအားလုံးဒီပါက PBR ကို support လုပ်ပြီးသားဖြစ်တယ်ဆိုတဲ့ခါကျတော့ကျွန်တော်တို့ကဒီ NAD router မှာလည်း micro tip သုံးလို့ရလို့ cache တွက်လည်း micro tip ကိုသုံးလို့ရနောက်တစ်ခုကကြားတဲ့ခါကျတော့ intersection သုံးတဲ့နည်းပေါ့လေ intersection သုံးတဲ့ခါကျတော့ကျွန်တော်တို့က physical gateway ရွေးကြတယ် logical ပုံစံမျိုးသုံးကြတယ်နောက်ပြီးလို့ရှိရင် layer 2ပေါ့လေ layer 2ပုံစံမျိုးသုံးကြတယ်သုံးကြတဲ့ခါကျတော့ကျွန်တော်တို့ကစဉ်းစားရမှာဘာမဟုတ်ကိုသုံးကျင်တာလဲဘာ rule ကိုသုံးကျင်တာလဲတကယ်တော့ကျွန်တော်တို့က forward ပုံစံမျိုးနဲ့ပဲသွားမှာဒါပေမဲ့ဒီမှာကျွန်တော်ကရွေးစရာ option က9မျိုးတောင်ရှိနေဆိုတဲ့ခါကျတော့ကျွန်တော်တို့ကြည့်ကြည့်အောင်ပေးတာပိုကောင်းလဲလို့ဆိုတော့ဒါကတော့ layer 2ပုံစံမျိုးနဲ့သုံးတာပေါ့လေ layer 2သုံးမဲ့ဆိုလို့ရှိရင် micro tip မှာကျွန်တော်တို့ကဒီ interface နှစ်ခုကိုပေါင်းပြီးလို့ရှိရင်ကျွန်တော်တို့က interface layer 2ပုံစံမျိုး interface တစ်ခုဆောက်လိုက်တယ်အဲ့ဒါပြီးလို့ရှိရင်ကျွန်တော်တို့ကဘာလုပ်ရလဲဆိုလို့ရှိရင်ဆိုကြပါစို့ LAN နဲ့ဟာကိုဥပမာ ether 2မှာထိုးတယ် LAN 1 internet ကဟာကို ether 1မှာထိုးတယ်ဒါပေမဲ့ဒီကောင်က same LAN ထဲမှာပဲဖြစ်နေဆိုတဲ့အခါကျတော့ကျွန်တော်ကဘာဖြစ်လဲဆိုလို့ရှိရင်တည်ကြတယ်ဗျ client ကဘာမှ configuration လုပ်စရာမလိုဘူးပြီးလို့ရှိရင် device မှာလည်းတည်ကြတယ် NAD run စရာမလိုဘူးသူက layer 2ပုံစံမျိုးနဲ့ပဲရှိနေမှာ even ကျွန်တော်တို့က client နေပြီးတော့ proxy ထည့်လိုက်လို့ထည့်လိုက်မှန်းအောင်သိမှာမဟုတ်သူအရင်မြင်နေရတဲ့ gateway မျိုးပဲသူပြန်မြင်နေရမှာပဲပြီးလို့ရှိရင်ဒါပေမဲ့ကျွန်တော်တို့ကဒီကျွန်တော်ရဲ့ cache ရဲ့ function နေဒီ content factory နေအကုန်လုံးကိုကျွန်တော်တို့ကအလုပ်လုပ်လို့ရနောက်တစ်ခုကောင်းတဲ့ချက်ကြီးကြည့်ပြီးလို့ရှိရင်မကောင်းတဲ့ချက်ကြီးကြည့်အောင်ကျွန်တော်တို့ကဘာလုပ်လို့ရလဲဆိုတော့ require physical deployment တည်ကြတယ်ဗျကျွန်တော်တို့ဒီဟာကြီးကိုထိုးထည့်မယ်ဆိုလို့ရှိရင်ကျွန်တော်တို့ကတည်ကြတယ် network အကျိုးတွေဆွဲဖြုတ်ရမယ်ဖြုတ်ပြီးလို့ရှိရင်ဒီ ether 1မှာထိုးရမယ် LAN back ကောင် ether 2မှာထိုးရမယ်ဆိုလို့ရှိရင်
ပုံမှန်ယုံနေရတာပြဿနာမရှိဘူးဗောလေကျွန်တော်တို့ကဥမာညနေယုံစင်းလှုပ်လိုက်လို့ရတာဗောဒါပေမဲ့ service provider လိုမျိုး down time တွေကအရင်အရေးကြီးရဲ့ဆိုလို့ရှိရင်เนาะဒီကိစ္စကစဉ်းစားရမယ့်အချက်ထဲမှာပါတာဗောဟုတ်နောက်တစ်ခု traffic ဒီကုန်လုံးကခုနကပြောလို့ပဲ catch ဒီကုန်လုံးကိုဖျက်သွားတယ်နောက်မကောင်းတာတစ်ခုကဘာလဲဆိုလို့ရှိရင် single point of failure ဖြစ်နိုင်တယ်ဒီ catch ကြီးတာ down ဝါလို့ရှိလို့ရှိရင်ဒီ web တွေရဲ့ဒီ web ကရှင်ဒီ user တွေရဲ့ watch တုံးတဲ့ဟာတွေအကုန်လုံးက down ဝါနိုင်တာ။ဘာလို့ဆိုတော့ကျွန်တော်တို့က http တွေအကုန်လုံးကဒီ cache ကိုဖျက်ရမယ်လို့ပြောထားတယ်။ဒါပေမဲ့အဲ့ cache ကအလုံးမလုံးဘူးဆိုလို့ရှိရင်ကျွန်တော် http traffic တွေအကုန်လုံးက down ဝါမယ်။အဲ့ဒီအပြင်ကိုဒီဟာဒီ cache မဟုတ်ဘဲနဲ့ဒီ device တွေခုလုံးက down ဝါတယ်ဆိုလို့ရှိရင်လည်းကျွန်တော်တို့က internet ကထုတ်လို့မရတော့ဘူး။ဒါပေမဲ့ now version နေ့မှာတော့ကျွန်တော်တို့ကဒီတခြား device တွေမှာတော့ကျွန်တော်ဘာခေါ်လဲဆိုလို့ရှိရင် fade to wire ဆိုတဲ့ option ပါ fade to wire ဆိုတဲ့ option ကဘလို့အလုံးလောက်တာလဲဆိုလို့ရှိရင်ဥမာဆိုကြပါဆိုကျွန်တော်က either 1 နဲ့ either 2 နဲ့ကိုပေါင်းထားတာပေါ့လေပေါင်းထားလို့ချင်းဆိုကြပါဆိုဒီ router ဒါမှမဟုတ်လို့ရှိရင်ဒီ cache ကအကြောင်းအကြောင်းကြောင့် power off ဝါတာလဲဖြစ်နိုင်လို့ဒီအထက်ကဒီ service အလုံးလောက်ပုံရက်သွားတာလဲဖြစ်နိုင်အဲ့ဒါဆိုလို့ရှိရင် fade to wire option ကဘာလို့ပြီးလဲဆိုလို့ရှိရင်ခုနကကျွန်တော် either 1 နဲ့ either 2 နဲ့ကိုသူကဘယ်လိုပြောမလဲဒီမိပြက်သွားရဲဆိုတော့သူကနှစ်ခုကို link လုပ်ပေးလိုက်တာလုပ်ပေးလိုက်တဲ့ခါကျလို့ရှိရင်ဒီကောင်ကပုံမှန် layer 1 connection အနေနဲ့ယူသွားပြီလို့ရှိရင်အဲ့အတွက်ကိုကျွန်တော်က power လည်းပေးစရာမလိုဘာမှပေးစရာမလိုတော့ဒါပေမဲ့ micro tip မှာတော့လောလောဆယ်တော့အဲ့ဒီ fade to wire support မလုပ်သေးဘူးကျွန်တော်တို့နောက်တစ်ခုစဉ်းစားကြည့်အောင်ကျွန်တော်က policy based routing သုံးမယ် policy based routing သုံးမယ်ဆိုလို့ရှိရင်သိကြတယ်ကျွန်တော်တို့က physically ဘာမှသိပြီးတော့အပြောင်းလဲလုပ်စရာမလိုဘူးကျွန်တော်တို့ကဘာပဲလုပ်ရမလဲဆိုလို့ရှိရင်ဒီ router တွေကနေပြီးတော့ဒီ traffic တွေအကုန်လုံးကဒီ cache ကိုသွားပါဆိုပြီးတော့လုပ်လိုက်ရုံပဲအဲ့ဒါမှမှကျွန်တော်တို့ကဒီ cache ကဆိုကြပါဆို micro tip မဟုတ်ဘဲနဲ့ script ပုံစံဆိုလို့ရှိရင်လည်းကျွန်တော်တို့ကရတယ်ဒီ web traffic တွေကဒီ script ကိုသွားပါဆိုပြီးတော့ကျွန်တော်တို့ကလုပ်လိုက်လို့ရနောက်တစ်ခုမကောင်းတာကဘာလဲဆိုလို့ရှင်သိကြတယ်ဒီ catch data fail ဖြစ်သွားမယ်ဆိုလို့ရှင် user တွေရဲ့ user တွေကဒီ web asset တွေရမှာမဟုတ်တော့ဒါပေမဲ့ပြဿနာမရှိဘူးကျွန်တော်တို့က micro tip မှာဘာလုပ်လို့ရလဲဆိုလို့ရှင်ခုနကပြောလို့ပဲ script တွေကြီးလိုက်လို့ရဘယ်လို script မျိုးကြီးလို့ရလဲဆိုလို့ရှင်ဆိုကြပါစို့ဒီ catch data down ရဲဆိုလို့ရှင်ငါတို့ရဲ့ traffic တွေအကုန်လုံးကိုဒီ web traffic တွေကိုဒီ catch ကိုမပို့တော့ဘဲနဲ့ငါတို့ရဲ့ဒီဆိုကြပါစို့အပေါ်ပေါ့နော် app string provider တို့ဒီ app string router ကြီးကိုတန်းပြီးတော့ပို့မယ်ဆိုတဲ့ပုံစံမျိုးနဲ့ကျွန်တော်တို့တုံးလို့ရနောက်တစ်ခုက repeater ရှင်းွေး NAT ပေါ့ကျွန်တော်တို့က NAT ပုံစံမျိုးလဲတုံးကြ NAT ပုံစံမျိုးတုံးလို့ရှိရင်တော့ဘာဖြစ်လဲဆိုလို့ရှိရင်ဒီကုနာဟာနဲ့ခက်ဆင်းစင်ပဲ data တွေနဲ့ကျွန်တော်တို့ကဒီပုံမှန် cache ဆိုလို့ရှိရင်ကျွန်တော်ကဘာလလုပ်လို့ပုံမှန် PPR သုံးလို့ရှိရင်ဒီ cache ကလည်းဒီဘက်ကိုကျွန်တော်တို့က static route လို့ဟာမျိုးတွေပြန်ရေးရတယ်ဒီဘက်ကလည်း routing တွေရေးရတယ်ဒါပေမဲ့ NAT ဆိုလို့ရှိရင်တော့သိကြရတယ် cache ကဒီဘက်ကိုဘာမှပြန်မရေးလဲရတယ်ဒါပေမဲ့မကောင်းတဲ့ချက်ကဘာလဲဆိုလို့ရှိရင်ကျွန်တော်တို့က client ရဲ့ real IP ကိုမြင်ရမှာမဟုတ်ပဲနဲ့ဒီ router ကလွတ်ပြီးတဲ့ router ရဲ့ IP ကိုပဲမြင်ရမှာပေါ့လေဆိုကြပါလို့ကျွန်တော်တို့ဒီကိစ္စမှာဆိုလို့ရှိရင် NAT 3နဲ့ဆိုလို့ရှိရင်ကျွန်တော်တို့က DIP ကိုပဲမြင်ရမှာ client ရဲ့ real IP ကိုကျွန်တော်တို့ကမြင်ရမှာမဟုတ်ဘူး။ဒါပေမဲ့တချို့ ISP တွေကသူက requirement တွေရှိကြ။ဆိုကြပါလို့ကျွန်တော်တို့ဒီ client ကဘာလုပ်နေလဲဆိုတာသိဖို့လိုတယ်ဆိုတဲ့အခြေအနေမျိုးတွေရှိတယ်။တချို့နေရာကြတော့လည်းမလိုအပ်ဘူးပေါ့လေ။ NAT now PPR 3မှာဆိုလို့ရှိရင်ကျွန်တော်တို့ကဒီဘက်ကနေပြီးတော့ဒီဘက်ကိုကျွန်တော်တို့ဒီ static route ပုံစံမျိုးရေးလို့ရတယ်။ဒီဘက်ကနေလာတာလဲသူက routing ပုံစံမျိုးနဲ့ပဲလာဆိုလို့ရှိရင်ဒီ cache ကဘာတွေမြင်ရလဲဆိုလို့ရှိရင်ဒီ client ရဲ့ IP တွေကိုအသေးစိတ်မြင်ရအသေးစိတ်မြင်တော့ကျွန်တော်တို့ကတစ်ခုခုပေါ့လေအကြောင်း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 လိုအပ်ခဲ့လို့ရှိရင်ဒီ client ကဘီတော့ကဘာသုံးသွားလဲဆိုတဲ့ log မျိုးတွေပြန်ကြည့်လို့ရတာပေါ့ဆိုတဲ့ခါကျတော့ကျွန်တော်တို့ကဒီခုနပြောလို့ပေါ့ဘာမုတ်ကိုရွေးတာအကောင်းဆုံးလဲဆိုလို့ရှိရင်တော့ကျွန်တော်ကိုယ့်ရဲ့ requirement နဲ့ guide တဲ့မုတ်ကိုရွေးတာအကောင်းဆုံးပေါ့လေကိုယ့်ရဲ့ network ကဘယ်လိုပုံစံမျိုးလဲကျွန်တော်တို့ကနောက်ထပ် PPR support လုပ်တဲ့ router ထပ်လို့မလားမလိုဘူးလားကျွန်တော်တို့က client ရဲ့ IP ကိုမြင်ချင်တာလားမမြင်ချင်ဘူးလားဆိုတဲ့အပေါ်မှာမူတည်ပြီးတော့ခုနကထဲကဟာကိုကြိုက်တဲ့တစ်ခုကိုရွေးပြီးတော့သုံးလို့ရအကုန်လုံးမှာတော့တချို့ဟာတွေကြတော့အကုန်ကြများတယ်တချို့ဟာတွေကြတော့အကုန်ကြမများဘူးတချို့ဟာတွေကြတော့ဆေးဖြစ်တယ်တချို့ဟာကြတော့တိတ်ပြီးတော့ဆေးမဖြစ်ဘူးပေါ့
Now to cool, not cool, HTTP traffic up below the wireless solution, no, but Bowman solution, Genoa, the transparent proxy don't line, transparent proxy don't line the solution, Genoa, the diamond, the HTTP traffic, the service good, the guest service good, Lotte, HTTP holder service, the diamond, Lot Light. So like the Kajara Genoa, Patiamle solution, the Kajara Genoa, Mali, Mata, Shira, Wally, Pamale solution, Genoa, Sujava, the Line Bound, now Bilusin, the Kachina, Genoa, Eddie Rodava, Matacare, Rana, Rana Lucin, Papule solution, Diniama solution, Genoa, the client, so I'm Biu, Tributaga, Kawa, Papule solution, the Luca Brosa, Pialavi, Surana, Kareve, to yes, so I'm Bia, Biawa, Tamil Genoa, Mali, Mata, Shira, Pulula solution, and yet so I'm Bin. ခုလောက်ကြနောက်တစ်ခုနောက်တစ်ခုကကြတော့ကျွန်တော်ကဘန်ဝဲကွန်ထရိုးတွေပါလေလောက်တဲ့အခါမျိုးတွေကြလို့အခါကြလို့ရှိရင်ကျွန်တော်မှာပြီးတော့အာသာ traffic တွေကိုပဲလုံးမိပြီးတော့ဒီတကယ်အရေးကြီးတဲ့ HTTPS ဆိုတော့တော်တော်များများလည်းမိကြတယ်ဆိုတော့အခုနောက်ပိုင်းတချို့ကတ်ဆာဗာတွေဆိုလို့ရှိရင်ဘာကိုစပုတ်လုပ်လာလဲဆိုလို့ရှိရင် တင်လိုက်လို့ရှိရင်ဒီနေ့ဂျာမှာကျွန်တော်တို့ကဒီ SSL တန်နယ်တစ်ခုက6ပါပြီးလို့ရှိလို့ရှိရင်တခါဒီကျွန်တော်တို့ကတ်နဲ့ဒီကျွန်တော်တို့ကွန်ပျူတာဂျာမှာနောက်ထပ် SSL layer ပေါ့လေ SSL layer တစ်ခုထပ်6ပါထပ်6ပါတဲ့ခါကျတော့ဘယ်လိုဖြစ်လဲဆိုလို့ရှိရင်ကျွန်တော်တို့ဒီအင်တာနက်ကလာတဲ့ဒီ web server လို့ရှိရင်ကလိုင်းရဲ့နေဂျာထဲမှာတစ်ခါပြန်ပြီးတော့ encrypt ပြန်လုပ်ပါဆိုတော့ခါကျတော့ကျွန်တော်တို့ကဒီပုံကအဖြစ်ပြောမယ်ဆိုလို့ရှိရင် HTTPS ကိုဖမ်းလို့ရတယ်ပေါ့ catch ဖမ်းလို့ရတာပေါ့လေမြန်မာနိုင်ငံမှာလည်းသုံးများတာဒီ လောက်ရတာနဲ့ရတဲ့ပရဇန့်ကလောလောဆယ်တော့မကိုက်သေးဘူးလို့ပဲပြောရမှာပေါ့နောက်တစ်ခုကကြတော့ခါကြတော့တချို့ဘန်ကင်းဝက်ဘ်ဆိုက်တွေဆိုလို့ရှိရင်သူကနေပြီးတော့သူ့ရဲ့ HTTP header ထဲမှာဟိုက catch control ဆိုတဲ့ field လေးတစ်ခုပါအဲ့ဒီ control ထဲမှာသူက နောက်တစ်ခုကတော့ content factory မော်လေဟာကျွန်တော် Microtik ကတော့ဘာလဲစပူလုတ်လုတ်လဲဆိုလို့ရှိရင်သူကဒီဒီ user တွေကိုဒီဘေဝက်ဘ်ဆိုက်ကိုတော့ဖြစ်ပြီးသွားစေခြင်းနဲ့ဘေဝက်ဘ်ဆိုက်ကိုတော့ဖြစ်ပြီးမသွားစေခြင်းကိုကွန်ထရိုးလုပ်လို့ရတယ်ပြီးလို့ရှိလို့ရှိရင်ဘေဆော့ဝဲကိုတော့ဖြစ်
ီ website ကြီးကိုတော့ပွင့်စေခြင်းနဲ့ဒါပေမဲ့ဒီတက်ကိုတော့မဖွင့်စေခြင်းဆိုတဲ့ဟာမျိုးတွေ requirement တွေကများတယ်ပေါ့လေအထူးသဖြင့်ကျွန်တော်တို့စီမှာပို့ပြီးတော့အဲ့ဒီပိတ်တာတွေကပို့ပြီးတော့အလုပ်တစ်ခုလိုဖြစ်နေတာပေါ့ဆိုတော့ခါကြတော့ကျွန်တော်တို့ကကြည့်ရအောင် micro tip မှာကကျွန်တော်တို့က filtering ကိုလုပ်လို့ရတယ်အလွယ်ဆုံးနည်းကတော့ကျွန်တော် wine card သုံးပြီးတော့လုပ်လို့ရတာပေါ့လေ wine card မှာတော့တိတ်ပြီးတော့များများစားတော့မရှိပါဘူးကျွန်တော်က star ရှိတယ်နောက်တစ်ခုက question mark sign ရှိတာပေါ့ star ကဘာလောက်တာလဲဆိုလို့ရှိရင် तू ဟာဒီ any character ပေါ့ तू ဟာ characterကြိုက်တဲ့ character ဖြစ်လို့ရတယ်အတိပယ်ကတော့ကျွန်တော် A ကနေ Z ထိလည်းဖြစ်လို့ရတယ် 129 ဒါမှမဟုတ် 029 လည်းဖြစ်လို့ရတယ်ပြီးလို့ရှိရင်ဘယ်နှလုံးမဲ့ဖြစ်လို့ရအရင်အတွက်အများကြီးလည်းဖြစ်လို့ရနောက်တစ်ခုကကြားတဲ့ခါကျတော့ question mark ပေါ့ question mark ကကြားတဲ့ခါကျတော့ तू ဟာနေရာတစ်ခုစာပဲဒါပေမဲ့ तू any character ဖြစ်လို့ရဒီကိစ္စမှာကျွန်တော်ကြည့်ကြည့်မယ်ဆိုလို့ရှိရင်ဥပမာကျွန်တော်ကရေးထားတဲ့ဗျာ star.microtik.com ပေါ့အဲ့ဒါပါလေအကုန်လုံးအကျုံးဝင်လဲဆိုလို့ရှိရင် wiki.microtik.com လဲအဆင်ပြေတယ် forum.microtik.com လဲအဆင်ပြေတယ်အဲ download.microtik.com လဲအဆင်ပြေတယ်တော်တော်များများကိုကျွန်တော် start လုံးနေနဲ့ထိုင်လိုက်လို့ရပုံမှန်ဆိုလို့ရှိရင်ကျွန်တော်ကမလိုအပ်ဘဲနဲ့ line ညအများကြီးရေးရတာပေါ့လေအဲ့လိုလေး wine card လေးတုံးလိုက်တဲ့ခါကျတော့ကျွန်တော်တို့ရတိုင်းနေနဲ့ရေးလို့ရပါဟုတ်အမမ microtik ကဘလို support လုပ်သေးလဲဆိုလို့ရှိရင်သူကနေပြီးတော့ destination host နဲ့လည်းပိတ်လို့ရတယ်နောက်ပြီးလို့ရှိရင် part နဲ့လည်းပိတ်လို့ရတယ်ဒီကိစ္စမှာဆိုလို့ရှိရင်ကျွန်တော်တို့ကဒီ microtik.com ကဒီ destination host ဖြစ်ပြီးတော့ဒီ trainee ဆိုတဲ့ဟာကလည်း part လေးတစ်ခုဖြစ်တယ် offer ဆိုတဲ့ဟာကလည်း part လေးတစ်ခုဖြစ်တယ် even ကျွန်တော်တို့ကဒီဆိုကြပါလို့ download ဆွဲခြင်းတာပေါ့လေ download ဆွဲခြင်းလို့ဥမာ .eac ကိုပိတ်ခြင်းတယ်ဆိုလို့ရှိရင်အဲ့ဒါကို part မှာသွားပြီးတော့ကျွန်တော်တို့ကပိတ်လိုက်လို့ရတာမာတချို့ယုံနေမှာဆိုလို့ရှိရင်ကျွန်တော်တို့ကဆိုကြပါဆို media file တွေကို download ဆွဲတာပြီးမလုပ်ချင်ဘူးပေါ့ဒါ security ရလဲဖြစ်ချင်းဖြစ်မှာဒါမှမဟုတ်လို့ရှိရင်တခြားအလုံနဲ့အလုံမှာပို့ပြီးအချိန်ကုန်စေတာလဲဖြစ်နိုင်တာပေါ့လေဟုတ်ဆိုတဲ့ခါကျတော့ကျွန်တော်တို့က Cisco ပိတ်ချင်တာပေါ့လေ microtik မှာဘယ်လိုလုပ်လို့ရလဲဆိုလို့ရှိရင်ကျွန်တော်တို့ကပိတ်လို့လည်းရတယ်ပြီးလို့ရှိလို့ရှိရင် redirect လုပ်လို့လည်းရဒီကိစ္စမှာဆိုလို့ရှိရင်ကျွန်တော်ကဘာလုပ်လဲဆိုလို့ရှိရင် www.cisco.com လို့နှိပ်လိုက်လို့ရှိရင်သိကြရတယ်သူ microtik.com ဆိုတဲ့ပုံစံမျိုးပဲပေါ်စီနေတာဆိုတဲ့ခါကျတော့ကျွန်တော်ကဘာလုပ်လို့ရလဲဆိုလို့ရှိရင် destination host တယ်မှာကျွန်တော်က cisco ကိုရိုက်လိုက်တယ်ပြီးလို့ရှိရင်အရှင်ကတော့ဒီလောက်တာပေါ့လေလှုပ်လိုက်တဲ့ခါကျတော့ကျွန်တော်ကဒါလုပ်လို့ရှိရင်ဘေးကိုပြီးသွားစေချင်တာလဲဆိုလို့ရှိရင်ကျွန်တော်တို့က microtik.com ကိုသွားစေချင်တာဆိုတဲ့ခါကျတော့ဒီကျွန်တော် user တွေကဒီ cisco.com ကိုနှိပ်လိုက်တိုင်းနှိပ်လိုက်တိုင်းသိကြတယ် microtik.com ကိုပဲသွားလိမ့်မယ်ဒါပေမဲ့ exemption တော့ရှိတာပေါ့လေဒီကျွန်တော်လောလောဆယ်ကဘာကိုပဲလှုပ်ထားလဲဆိုရင် http ကိုပဲကျွန်တော် redirect လှုပ်ထားဆိုတော့ https သုံးရင်တော့သူကသူသွားနေမှာပေါ့လေဆိုတဲ့ခါကျတော့တခါလေကြာလို့ရှိရင်ကျွန်တော်တို့ကပိတ်ချင်တာပေါ့လေဥမာဆိုကြပါဆိုကျွန်တော်က www.microtik.com နဲ့ wiki.microtik.com နဲ့ကိုတွဲပြီးတော့တခါလေပိတ်ချင်တာပိတ်ချင်လို့ရှိရင်တော့ရတာပေါ့ဒီအရှိမw လေးရေးလိုက်မယ်အနောက်မှာ star.microtik.com ဆိုလို့ရှိရင်ဒါ www. နဲ့ wiki.com နဲ့ပိတ်သွားမယ်ဒါမှမသိကြရတယ်ကျွန်တော်တို့က forum.microtik.com ကကျန်နေမှာဒီခါကျရင်ကျွန်တော်အဲ့သုံးခုလုံးကိုတပြိုင်တည်းပိတ်ချင်တယ်ဆိုလို့ရှိရင်သိကြရတယ်ကျွန်တော်တို့ကstar.microtik.com လို့ပိတ်လိုက်လို့ရှိရင် download.microtik.com မှာရောပြီးတော့ပိတ်သွားနိုင်တယ်။ဒါမှကျွန်တော်တို့ကဒီနှစ်ခုလောက်ကိုဖွင့်ကျင်တယ်၊ကျန်တဲ့နှစ်ခုလောက်ကိုပိတ်ချင်တယ်။အဲ့ဒါဆိုလို့ရှိရင်သိကြတယ်ဗျာကျွန်တော် wine card ကအဲ့လောက်ကြီး smart မဖြစ်သေးဘူး။သူမှ star ရှိတယ် question mark ရှိတယ်။ဆိုတော့ all ရွေးမှလား။ဒါမှမဟုတ်ရှင် one character ရွေးမှလား။ဆိုတော့ခုနကပြောတဲ့ကိစ္စမျိုးတွေကိုလုပ်ဖို့အတွက်ဆိုလို့ရှိရင် wine card ကတိတ်မလုံလောက်သေးဘူးလို့ပဲဆိုရမှာပေါ့လေ။ဆိုတဲ့ခါကျတော့ကျွန်တော်ကဘာကြည့်လို့ရလဲဆိုလို့ရှိရင် regular expression ပေါ့ microtik က regular expression ကိုငောင်းကြီး support လုပ်တယ်သူကဒီ web မှာမဟုတ်ဘူးကျွန်တော်တို့ကဒီဟိုက firewall မှာလဲကျွန်တော် layer 7 layer 7ဆိုပြီးတော့ရေးကြ layer 7မရေးခင်မှာကျွန်တော်ကဘာအရင်ဆုံးရေးရလဲဆိုလို့ရှိရင်ဒီ regular expression ကိုအရင်ရေးရ regular expression ကနေရာတော်တော်များများမှအသုံးဝင်ပါလေကျွန်တော်ဆိုလောလောဆယ်တော့ microtik တွေသုံးကြတာပေါ့လေနောက်ပမာလဲရေးကြတယ်ဆိုလို့ရှိရင် linux တမားလေးဆိုလို့ရှိရင်တော့ regular expression ကိုတော်တော်များများကြီးသုံးလေးသုံးထားရှိတာပေါ့ဟုတ်ဆိုတော့ခါကြတော့ regular expression ကိုကြည့်ကြည့်အောင် regular expression မှာသူ့မှာ
တခါကြလို့ရှိရင်ကျွန်တော်တို့ regular expression ကိုမြင်လိုက်တာနဲ့ဘလို့ထင်ပါလဲဆိုဟာတအားရှုပ်တာပဲဒါကြီးကတအားကြီးခတ်တာပဲဘာဒီမှန်းလည်းမသိဘူးဒီကာရက်တွေလည်းပါတယ်နောက် e to z တွေရောဒီအပေါင်းလက္ခဏာတွေရောအမျိုးစုံပေါ့လေပါတဲ့ခါကျတော့ကျွန်တော်တို့ကတခါကြလို့ရှိရင်ဘလို့ပြောမလဲဟုတ်ဒါကြီးကခေါင်းရှုပ်ပါတယ်ထားလိုက်တော့မယ်ဆိုတဲ့ပုံစံမျိုးဖြစ်သွားတကယ်တမ်းကြလို့ရှိရင် regular expression ကအရင်စိတ်ဝင်စားဖို့ကောင်းတယ် micro tip မှာမဟုတ်ဘူးနေရာတော်တော်များများမှာ regular expression ကိုကျွန်တော်တို့သုံးလို့ရဆိုတဲ့ခါကျတော့ကျွန်တော်တို့ကကြည့်ကြည့်အောင်ဘာလဲဆိုလို့ရှိရင်ဒီမှာဒီ square bracket ပေါ့လေကျွန်တော်တို့ခေါ်တော့၄တောက်ခွင်းပေါ့၄တောက်ခွင်းမှာသာကျွန်တော်တို့က a to b လို့ရည်တာ a to b လို့ရည်တာအဓိပ္ပာယ်ကဘာလဲဆိုလို့ရှိရင်သူက a ကနေပြီးတော့ a ရဲ့ b ရဲ့ one character အကျုံးဝင်တယ်ဆိုကြပါဆိုကျွန်တော်တို့က a to z လို့ရည်တာမယ်ဆိုလို့ရှိရင်ဒါ a လည်းဖြစ်နိုင်တယ် b လည်းဖြစ်နိုင်တယ်ဆိုကြပါစို့ z t ဖြစ်နိုင်ရင်ဒါပြင်းနဲ့သူက one character နေရာတစ်ခုစာပဲအကျုံးဝင်တယ်နောက်တစ်ခုကကျွန်တော်တစ်ခါလေးရေးကြတယ် negative character ပေါ့ a လည်းမဟုတ်ချင်ဘူး b လည်းမဟုတ်ချင်ဘူးဆိုတဲ့ခါမျိုးတွေဆိုလို့ရှိရင်ကျွန်တော်တို့ကဘာရေးလို့ရလဲဆိုလို့ရှိရင်ဒီတင်ကေတာကိုကျွန်တော် a ရဲ့ b ရဲ့ရှေ့မှာရေးလို့ရနောက်တစ်ခုက any characerဒီကျွန်တော် y count မှာ any character ကသူက star နဲ့ပြတာပေါ့လေ regular expression မှာသူကဘာနဲ့ပြလဲဆိုလို့ရှိရင် dot အနေနဲ့ပြဒီ dot ကဘာကိုအကူစားပြုတာလဲဆိုတော့သူက any character ဆို a ကနေ z ထိလည်းဖြစ်နိုင်တယ် 1 0 to 9လည်းဖြစ်နိုင်တယ်အဲနောက်ပြီးလို့ရှိရင်တခြား special character တွေလည်းဖြစ်နိုင်တာဒါပေမဲ့သူလည်းခုနကလိုပဲ1ဒီနေရာတစ်ခုစာပဲသူကနေပြီးတော့ support လုပ်တယ်နောက်တစ်ခုကြတော့ work character ပေါ့သူက regular expression မှာသူကရေးပုံရေးနည်းတွေအများကြီးမှအများကြီးပဲရှိတယ်တခါကြလို့ရှိရင်ကျွန်တော်တို့တွေကဒီ design တစ်ခုကိုပိတ်တာကိုပဲလူတစ်ယောက်နဲ့တစ်ယောက်က idea ချင်းမတူဘူးတချို့ကဘယ်လိုပြောမလဲလွယ်လွယ်စဉ်းစားရတယ်လွယ်လွယ်တွေးပြီးတော့လွယ်လွယ်ရေးတာပေါ့လေဒါကပိုကောင်းတဲ့နည်းပေါ့တချို့ကြတော့အဲ့လိုမဟုတ်ဘူးနည်းနည်းရှက်ရှုပ်လေးစဉ်းစားလိုက်ရမှာပို့ပြီးတော့အဆင်ပြေတဲ့လူပါရှိတာဟုတ်နောက်တစ်ခုက regular expression မှာကျွန်တော်အမြဲတွေးလေးတွေးနေချာရှိတယ်ဒီ anchor တွေပေါ့လေဒီ current ဆိုတဲ့ဟာလေးတွေးတယ်နောက်ပြီးလို့ရှိရင်ဒီ hot sign dollar sign ဆိုတဲ့ဟာလေးတွေးတာပေါ့ anchor ကဘာလုပ်လဲဆိုလို့ရှိရင်ဒီ anchor ကဘာလုပ်လဲဆိုရင်ဥမာ current abc လို့ရေးတယ်ပေါ့ current abc လို့ရေးလို့ရှိရင်သူကဘာအလုပ်လုပ်တာလဲဆိုလို့ရှိရင်သိကြတယ်ဒီ sentence ဒီ abc နဲ့စကိုစာရမယ်မစလို့မရဘူးဘာဖြစ်လို့ဆိုလို့ရှိရင်ကျွန်တော်က current သုံးတာတော့ဒါမှမဟုတ်လို့ရှိရင်ကျွန်တော်တို့ကဆိုကြပါလို့ current ဒီ dollar sign ရေးလိုက်တယ် current dollar sign ရေးလိုက်လို့ရှိလို့ abc dollar sign ရေးလို့ရှိရင်သိကြတယ်ဒီကောင်က abc နဲ့ဆုံးကိုဆုံးမရမှာဒါကသူ့ရဲ့ဒီ matching လုပ်တဲ့နည်းပဲနောက်တစ်ခုကတခါကြလို့ရှိရင်ကျွန်တော်တို့က all ခံနေတယ်ဥပမာဆိုကြပါဆိုအဲ abc.com ဒါမှမဟုတ်လို့ရှိရင် abc တို့ net ကို line to line နဲ့ပိတ်ချင်တယ်အဲ့ခါကြလို့ရှိရင်ကျွန်တော်ကဘာခံနေလဲဆိုလို့ရှိရင် all ခံနေတာပေါ့လေ all ခံနေတဲ့ခါကျတော့ကျွန်တော်ကဘာလုပ်လို့ရလဲဆိုလို့ရှိရင်ကျွန်တော်က pipe ဆိုတဲ့သင်္ကေတလေးရေးလိုက်လို့ရဒီ pipe သင်္ကေတလေးကဘာလုပ်ပြီလဲဆိုလို့ရှိရင်သူ့အရှိက character ဒါမှမဟုတ်လို့ရှိရင်သူ့အနောက်က character နှစ်ခုတည်းကတစ်ခုဖြစ်တယ်လို့အဓိပ္ပာယ်ရနောက်တစ်ခုကဘာလဲဆိုလို့ရှိရင် quantifier ခုနကကျွန်တော်တွေရေးခဲ့တဲ့one character လို့ပဲပြောတယ်တခါကြလို့ရှိရင်ကျွန်တော် character အများကြီးရေးခြင်းတယ်ဗျာဥပမာဒါမှမဟုတ်3လုံးဒါမှမဟုတ်4လုံးဒါမှမဟုတ်လို့ရှိရင်5လုံးရေးခြင်းတယ်အဲ့လိုခါမျိုးကြလို့ရှိရင်ကျွန်တော်တို့ကအနောက်ကနေပြီးတော့ဒီ character ဘယ်နှလုံးမှာလို့တခုခု mention လုပ်ဖို့လိုအပ်လာပြီအဲ့ခါမျိုးကြလို့ရှိရင်ကျွန်တော်တို့ကဘာလုပ်လို့ရလဲဆိုဥပမာသူ့မှာ special character လေးတွေရှိတယ်ဥပမာဒီအပေါင်းလက္ခဏာလေးပေါ့အပေါင်းလက္ခဏာလေးကဘာလုပ်တာလဲဆိုလို့ရှိလို့ရှိရင်သူကနေပြီးတော့ဒီကျွန်တော်တို့သူကနေပြီးတော့ဒီ one or more ပေါ့ one or more ဖြစ်နိုင်တယ် character တွေကဥမာဒီတစ်လုံးဖြစ်နိုင်တယ်ဒါမှမဟုတ်နှလုံးလည်းဖြစ်နိုင်တယ်သုံးလုံးလည်းဖြစ်နိုင်တယ်အများကြီးဖြစ်နိုင်နောက်တစ်ခုကခါကြတော့ဘာလဲဆိုလို့ရှိရင်ကျွန်တော်တို့က star သုံးတာပေါ့လေ star ကြတဲ့ခါကြတော့ဘာကိုဆိုလို့ရလဲဆိုလို့ရှိရင်သူက zero or more ပေါ့သူကတစ်လုံးလည်းဖြစ်နိုင်တယ်တစ်လုံးမှမရှိကြလည်းဖြစ်နိုင်တယ်နောက်တစ်ခုကကြတဲ့ခါကြတော့ question mark sign ပေါ့question mark sign ကကြတဲ့ခါကျတော့ तू ကဘာလဲဆိုလို့ရှိရင် तू ကလေခုနလိုပြောပဲ0လည်းဖြစ်နိုင်တယ်1လည်းဖြစ်နိုင်တယ်ဒါပေမဲ့ तू ကအများကြီးတော့သွားလို့မရအောင်အမှမှကျွန်တော်တို့ကတစ်ခါပြန်ပြီးတော့တွဲရေးလိုက်လို့ရှိရင်ဒီ star နဲ့ question mark နဲ့တွဲရေးလိုက်လို့ရှိရင် तू ကနေပြီးတော့0 or more ဒါပေမဲ့ तू ကနေတဲ့ဟာကိုပဲဦးစားပေးပြီးတော့ယူတယ်အဲ့ဒါကြောင့်သူရဲ့နောက်မယ်ဟိုက lazy quantifier လို့ပြီးတာလားဒီကောင်လေးဆိုလို့ရှိလို့ရှိရင်တော့သူကများတဲ့ဟာကိုပို့ပြီးတော့ဦးစားပေးပြီးတော့ယူတယ်နောက်တစ်ခုဒ
ခါကြလို့ရှိရင်ကျွန်တော်တို့ကဘာလုပ်ဖို့လိုရဲဆိုလို့ရှိရင် capture လုပ်ဖို့လိုရတယ်ဥမာဆိုကြပါဆိုခုနလိုမျိုးပေါ့လေ abc.com နဲ့ abc.net နဲ့ဆိုလို့ရှိရင်ကျွန်တော်အလယ်မှာပိုက်ခံပြီးရေးမလားဒါမှမဟုတ်လို့ရှိရင် abc. ပြီးတော့မှ green ထဲမှာနေပြီးတော့ net နဲ့ content ကို okay ခံလိုက်မလားအဲ့လိုပုံစံမျိုးလည်းသုံးလို့ရအဲ့ဒါပြီးလို့ရှိရင်ကျွန်တော်တခုသိရမှာဘာလဲဆိုလို့ရှိရင်တစ်ခါကြလို့ရှိရင်ကျွန်တော်တို့ကဆိုကြပါဆိုဒီအပေါင်းလက္ခဏာကိုအပေါင်းလက္ခဏာအနေနဲ့ပဲကျွန်တော်တို့ကသုံးစေချင်တာအပေါင်းလက္ခဏာကို regular expression အနေနဲ့သုံးကျင်တာမဟုတ်အတိတ်ပဲကဘာလဲဆိုလို့ရှိရင်ဥမာဒီအပေါင်းလက္ခဏာကိုကျွန်တော်အပေါင်းလက္ခဏာအတိုင်းပဲမြင်စေချင်တာဒီပေါင်းဆိုဒီ regular expression မှာလည်းအပေါင်းလက္ခဏာကသူ့အတိတ်ပဲနဲ့သူရှိတယ်ဗျာဒါပေမဲ့ကျွန်တော်တို့ကဒီအပေါင်းလက္ခဏာလို့ယူလိုက်လို့ရှိရင်သူကဘာဘာအတိတ်ပဲပဲတိုက်ရောက်သွားလဲဆိုလို့ရှိရင်သူ့ရဲ့ regular expression ရဲ့အတိတ်ပဲအတိုင်းပဲတိုက်ရောက်သွားစေတယ်ဆိုတော့ခါကြတော့ကျွန်တော်တို့ regular expression ကို suppress လုပ်ချင်တာပေါ့လေregular expression အတိအပဲဖျောက်ချင်လို့ရှိရင်ကျွန်တော်ကဘာလုပ်လို့ရလဲဆိုလို့ရှေ့မှာ best let ခံလိုက်လို့ရအရှေ့မှာ best let ခံလိုက်တယ်ဆိုတော့အတိအပဲကဘာလဲဆိုလို့ရှိရင် best let ဒီအပေါင်းလက္ခဏာလို့ယူလိုက်လို့ရှိရင်အတိအပဲကဒါအပေါင်းလက္ခဏာလို့ပဲယူဆမယ်လို့ကျွန်တော်တို့ကအတိအပဲရတာပေါ့လေနောက်တစ်ခုကဘာလဲဆိုလို့ရှိရင်ခုနကကျွန်တော်ပြလို့ပဲဒီကျွန်တော်တို့ခုန wiki.microtik.com နဲ့ www.microtik.com နဲ့ကို damoforum.microtik.com သုံးခုလုံးကိုကျွန်တော်က match လုပ်ချင်တယ်ဆိုလို့ရှင်သိကြရတယ်ကျွန်တော် any character ဆိုတော့ dot လေးတစ်လုံးရေးလိုက်တယ်ပြီးလို့ရှိလို့ရှင်ကျွန်တော်တို့ကအများကြီးဖြစ်စီကျင်တဲ့အတွက်ကြောင့် star လေးရေးလိုက်ဒီပုံစံရေးလို့ရနောက်တစ်ခုခုနကကျွန်တော်ပြောနေတဲ့ abc.net နဲ့ abc.com သူကသိကြရတယ်ဒီကျွန်တော်တို့ဒေါ်လာဆိုင်3ကိုတော့ဘာဖြစ်ဆိုရှင်ဒေါ်နဲ့ဒါမှမဟုတ် .com မှာဒီစာလုံးကပြီးကိုပြီးသွားစေချင်တာအဲ့လိုမှမဟုတ်ဘူးဆိုလို့ရှင်မပြီးပဲနဲ့အနောက်မှာထပ်ပါလာတဲ့ကောင်တွေကိုလည်းသူကသွားပြီးတော့ effect ဖြစ်နေလေဒီခါကျရင်ကျွန်တော် layer 7မှာပိတ်လို့ရှိလို့ရှင်ကိုပိတ်တာတခုပဲဒါပေမဲ့တခြားဟာတွေပါအများကြီးပိတ်ကုန်နော်ဘာလို့ပိတ်ကုန်လဲဆိုလို့ရှင်ခုန regular expression မှာကျွန်တော်အမာရင်းလေးတွေဖြစ်လို့ရှိရင်မလိုလားအပ်တဲ့ဟာတွေအများကြီးပဲကိုပိတ်ချင်တာလေးကတော့နည်းနည်းပဲဒါပေမဲ့တော်တော်များများကိုပိတ်မိသွားတာပေါ့လေအဲ့လိုမျိုးဖြစ်နိုင်နောက်တစ်ခုကကျွန်တော်တို့ကဒီ media file တွေပိတ်ချင်တာပေါ့ media file တွေဆိုလို့ရှိရင်ပုံမှန်ဆိုလို့ရှိရင်ကျွန်တော်က line with line ရေးရတာပေါ့လေဒါပေမဲ့ regular expression သုံးလိုက်လို့ရှိရင်ဒီဟာလေးကိုကျွန်တော်တို့ကဆိုကြပါဆိုပတ်မှထည့်လိုက်မယ်ပြီးလို့ရှိရင်ပိတ်လိုက်မယ်ဆိုလို့ရှိရင်ဒီ file တွေအကုန်လုံးကပိတ်ပြီးသားဖြစ်သွား line to line နဲ့ဆိုတော့ခါကျ regular expression ကဘာလဲသူဆိုကျွန်တော် english မှာစာလုံးတစ်လုံးရှိတယ်ဗျာ all road leads to rome နဲ့အတိအပဲကတော့ဘေးလင်းကတော့ရုံးမကိုရောက်တာပေါ့လေသူရဲ့အတိအပဲကတော့ကျွန်တော်တို့ကဒီကျွန်တော်တို့ဘယ်လိုပြောမလဲဒီဘလူနီနဲ့ပဲနောက်ဆုံးမှကျွန်တော်ကရည်ရွယ်ချက်ချင်းကအတူတူပဲပေါ့ဆိုချင်တာကကျွန်တော်တို့ကနီလန်မောင်းများစွာနဲ့ကျွန်တော်တို့ requirement ကိုလုပ်ယူလို့ရ regular expression ကိုရဲ့ idea ပေါ်မူတည်ပြီးတော့ကျွန်တော်တို့ကအများကြီးပြောင်းသွားနိုင်တာပေါ့လေအမှကျွန်တော်ကတခုသိရမယ်ကျွန်တော်တို့ခါကြတချို့တွေကဒီ new terminal ထဲမှာရိုက်လေးရိုက်ထားရှိရလို့ရှိတယ်ချို့ကြတော့ wind box နဲ့သုံးလေးသုံးထားရှိရလို့ရှိတယ်ကျွန်တော်တို့ wind box မှာဆိုလို့ရှိရင်ကျွန်တော်တို့ကပုံမှန်ဆိုလို့ရှိရင်ဘာလေးပဲရိုက်လဲဆိုလို့ရှိရင် best slot လို့ပဲရိုက်ရဒါပေမဲ့ကျွန်တော်တို့က terminal ထဲမှာသွားရိုက်လို့ရှိရင်ကျွန်တော်တို့ကနောက်ထပ် slot တစ်ချောင်းပို့ပြီးတော့ရိုက်ရပပလို့လည်းတော့ကျွန်တော်လည်းမသိသေးဘူးကျွန်တော် regular expression ကိုတုံးပြီးတော့ပိတ်ကြည့်အောင်ကျွန်တော်တို့ကဘာနဲ့ဘာနဲ့ပိတ်ချင်လဲဆိုလို့ရှိရင် wiki နဲ့ forum နဲ့ကိုပိတ်ချင်တယ်ပုံမှန်ဆိုလို့ရှိရင်ကျွန်တော်တို့က wiki နဲ့ www.microtik.com သာပိတ်ချင်မှာဆိုလို့ရှိရင်လွယ်လွယ်လေးပဲကျွန်တော်တို့အရှိမဒီ w ဆိုလဲစာလုံးလေးတစ်လုံးရေးလိုက်မယ်ပြီးရင် star.microtik.com ဆိုအကုန်လုံးပိတ်သွားမယ်ဒါဆိုသေးကြတယ်ကျွန်တော်ဝိုင်းကနဲ့ရေးလို့ရတယ်ဒါပေမဲ့ဒီလိုကိစ္စမျိုးမှဆိုလို့ရှိရင်သေကြတယ်ကျွန်တော်ဝိုင်းကနဲ့ရေးဖို့အတွက်ကတဖြည်းဖြည်းခက်လာကျွန်တော် star.microtik.com လို့ရေးလောက်လိုက်လို့ရှိရင်ဒါကြီးကမလိုအပ်ပဲနဲ့ပိတ်သွားလိမ့်မယ်အဲ့ခါကျတော့ကျွန်တော်ကဘာရေးလို့ရလဲဆိုလို့ရှိရင်ဒီမှာ org လေးခံပြီးတော့ wiki ဒါမှမဟုတ်လို့ရှိရင် www ကိုပိတ်ပါမယ်ဆိုပြီးတော့ပြီးလို့ရှိရင်ဒီမှာကျွန်တော်က dot ဆိုတဲ့ဟာလေးကို dot ဆိုတဲ့အသေးပဲပဲလိုချင်တဲ့အတွက်ကြောင့်ကျွန်တော်က best slot လေးခံထားလိုက်တာအဲ့လိုပုံစံမျိုးလဲကျွန်တော်တို့ကပိတ်လို့ရနောက်တစ်ခုကတော့ခုနလိုပေါ့လေကျွန်တော်တို့ကဒီ wiki.microtik.com ဒါမှမဟုတ်လို့ရှိရင် forum.microtik.com ကိုရိုက်လို့ရှိရင် www.microtik.com ကိုသွားပါမယ်လို့ရေးချင်လို့ရှိရင်လည်းဒီပုံစံနဲ့ကျွန်တော်တို့ရေးလို့ရတယ်ဒါတော့နောက်တဲ့ဥပမာတစ်ခုပေါ့လေ microtik ကခုနကလိုမျိုးပဲကျွန်တော်တို့ကဒီ website ကိုဖွင့်ညင်တယ်ဒါပေမဲ့ video file ဖွင့်တဲ့ခါကျမှကျွန်တော်တို့ကပိတ်သွားစေချင်တာအခုဒီနေမှာဆိုလို့ရှိရင်ကျွန်တော်တို့က tiktok.com ကိုဖွင့်လို့ရတယ်အဲ့ဒီ website ကြီးလည်းဒ
ကျွန်တော်ကမြင်နေရလိမ့်မယ်ဒါပေမဲ့ကျွန်တော်ကဗီဒီယိုဆိုတဲ့ဟာကိုကလစ်လုပ်လိုက်လို့ရှိရင်အဲ့ဒီဗီဒီယိုဖိုင်ကြီးကကျွန်တော်မြင်ရမှာမဟုတ်တော့ကျွန်တော်ဘယ်လိုလုပ်ထားလဲဆိုလို့ရှိရင်ဒီ site ရဲ့ဒီ content တွေကိုဆိုလို့ရှိရင်ပိတ်ပါဆိုပြီးရေးတာဒီ site မှာတခြား content တွေဖွင့်ခြင်းနဲ့ဆိုလို့ရှိရင်ကျွန်တော်တို့ဖွင့်လို့ရတာအခုက cash management မော်လေခုန content factory ကတော့ပြီးသွားပြီပေါ့ cash management ကျွန်တော်တို့က cash plan နဲ့ plan နဲ့ဆိုပြီးတော့ကျွန်တော်တို့ကဘာကိုဖမ်းညင်တာလဲပေါ့တချို့တွေကဒီ cash ကတည်တည်လေးဖမ်းညင်တာလားတချို့ကြတော့လည်းများများဖမ်းညင်တာပေါ့ဟုတ်ကြည့်ကြည့်အောင်ကျွန်တော် micro tip မှာ cash plan လို့ရတာကသူကနှစ်နေရပေါ့လေကျွန်တော်တို့က cash ကို ram ပေါ်မှာသွားပြီးတော့ save လုပ်လို့လည်းရတယ်နောက်တစ်ခုကပုံမှန်သွားပြီးတော့လုပ်လို့ရတယ်ဆိုလို့ရှိရင်ဒီ disk ပေါ်မှာသွားပြီးတော့ရေးလို့ရဆိုတော့ဘာကွာလဲဆိုလို့ရှိရင် RAM ပေါ်မှာသွားလို့ရှိရင်တော့တည်ကြရတယ်ဗျာကျွန်တော်တို့က read speed တို့ write speed တို့ကတော့မြန်မာပဲ RAM ပေါ်မှာရေးတဲ့နှုန်းကတော့ဒီ disk ပေါ်မှာရေးတာထက်တော့ပုံမြန်လေးရှိတာ哦ဒါပေမဲ့မကောင်းတာဘာလဲဆိုလို့ရှိရင်ကျွန်တော်တို့က RAM ပေါ်မှာဘလောက်ပဲများများရေးနိုင်မှာတော့ကျွန်တော်တို့ကအရင်ကြီးไซต์เนี่ยยาละเนี่ยยาละเลยဆိုလို့ရှိရင် RAM ပေါ်မှာရေးဘူးအတွက်ကတော့ခက်လာနောက်တစ်ခုကဘာလဲဆိုလို့ရှိရင်ဒီ router သား reboot ဖြစ်သွားလို့ရှိရင် RAM ပေါ်မှာရေးတဲ့ဟာတွေကကျန်ခဲ့မှာမဟုတ်တော့ဆိုတဲ့ခါကျတော့ကျွန်တော်ကဘာလုပ်လို့ရလဲဆိုလို့ရှိရင် disk ပေါ်မှာရေးလို့ရ disk ပေါ်မှာရေးလို့ရှိလို့ရှိရင်သူ့မှာအားသာတာတော့ကျွန်တော်တို့က site ကြီးကြီးတွေသွားပြီးတော့ cache ဖမ်းလို့ရတာပေါ့လေဒါပေမဲ့မကောင်းတာတော့ RAM လောက်မကောင်းတာတော့ဘာသူ့ရဲ့ read speed write speed ကတော့တေးကြရတယ်ဗျ RAM လောက်တော့ကောင်းမှာမဟုတ်ဆိုကြပါလို့ဒါကတော့ပုံမှန်ဒီကျွန်တော်တို့ဒီ RAM ပေါ်မှာရေးတာနဲ့ RAM ပေါ်မှာမရေးတာပေါ့လေအဓိကကတော့ quarter check ကတော့ဒီ cache on disk လောက်မှာလား cache on disk မလောက်ဘူးလားပေါ့ cache on disk မလောက်ဘူးဆိုလို့ရှိရင်သိကြတယ် तू က memory ပေါ်မှာပဲရေးလိမ့်မယ် cache on disk yes ဆိုလို့ရှိရင် तू က disk ပေါ်မှာသွားရေးလိမ့်မယ် configuration ကတော့ take three to do တော့မရှိပါဘူးနောက်တစ်ခုက cache ပေါ့လေ cache သုံးလို့ရှိရင်ကျွန်တော်တို့ကဘလို hard disk မျိုးပေါ်မှာသုံးကျင်ရတာလဲဒါမှမဟုတ်လို့ရှိရင်ဘလို router ဘုတ်ပေါ်မှာရေးတင်တာတော်တော်များများမေးကြတချို့ကြတော့အခု 951G မှာ USB stick လေးထိုးပြီးသုံးကြတယ်တချို့ကဒီ 2011 ပေါ်မှာ USB stick လေးနဲ့သုံးကြတယ်တချို့ကြတော့လည်း license နေ license ဝယ်ပြီးတော့ computer ပေါ်မှာဒီ router OS ကို install လုပ်တယ်လုပ်ပြီးလို့ရှိရင်ခုန license ထည့်ပြီးတော့သုံးကြတီးကြတာကတော့ဒီ x86 version ပေါ့လေဒီအခု router OS 6မှာတော့ဒီ 32bit ထိ support လုပ် 32bit ပဲ support လုပ်သေးတာအောင် 720 တော့ကျွန်တော်ထင်တယ် 64bit support လုပ်မလားမသိဘူးဟုတ်ဆိုတဲ့ခါကျတော့ကျွန်တော်တို့ကဒီကွန်ပျူတာပေါ်မှာတင်တာပေါ့တင်လို့ရှိလို့ရှိရင် number 1တည်ကြရတယ်ဒီသူ့မှာအဓိကကျွန်တော်ကတ်ဆိုလို့ရှိရင် hard disk ကိုတည်ထားစဉ်းစားရတော့မယ်ဘာလို့ဆိုတော့သူ့မှာ reload တဲ့ဟာတွေများမယ် write လုပ်တဲ့ဟာတွေများမှာဘူးများတဲ့ခါကျတော့ဒီကျွန်တော်တို့ကဘလို hard disk မျိုးကိုသုံးတင်တာလဲပေါ့ micro disk က recommend ပေးတယ်သူကဒီ7200ပေါ့လေဒီ RBN အနည်းဆုံးရှိတဲ့ hard disk ကိုသုံးတင်တယ်လို့သူက recommend ပေးတယ်။ဘာဖြစ်လို့လဲဆိုလို့ရှိရင်ကျွန်တော်တို့က concurrent user request တွေများလာမယ်ဆိုလို့ရှိရင် reread လုပ်တဲ့နှုန်းတွေများလာမယ် write လုပ်တဲ့နှုန်းတွေများလာမယ်။နောက်တစ်ခုကဘာလဲဆိုလို့ရှိရင်ကျွန်တော်တို့ကဒီ cache ကိုပမာပဲ store လုပ်တင်လဲဆိုလို့ရှိရင် RAM မှာပဲ store လုပ်တင်ဒါမှမဟုတ်လို့ရှိရင် hard disk ပေါ်မှာ store လုပ်တင်တယ်တခါကြလို့ရှိရင်ကျွန်တော်တို့ကဒီ router ပုတ်လေးဝယ်တယ်ဝယ်ပြီးလို့ရှိရင်ကျွန်တော်တို့က cache on disk ဆိုတဲ့ feature လေးကို on လိုက်တယ် on လိုက်တဲ့ခါကျတော့ဘာဖြစ်လဲဆိုလို့မေးလို့ရှိရင် cache မဖမ်းဘူးလားမေးလို့ရှိရင် cache ကတော့ဖမ်းတယ်ဒါပေမဲ့ဒီသူကအထက်မှာကျွန်တော်ခေါ်တော့ NAND လို့ခေါ်တာပေါ့လေ NAND ဆိုတဲ့ဒီ flash လေးပုံမှာရေးရေးတဲ့ခါကျတော့ဒီကျွန်တော်က cache ကလည်း unlimited ထားတာသူကဘလို့အလုံးလုံးလဲဆိုလို့ရှိရင်ကျွန်တော် cache ပုံမှာရေးနေနေကနေပြီးသူကရေးတယ်ပြီးပြန် now အစ်တက်ထက်ထည့်တဲ့အဟောင်းတွေဖြတ်တယ်အစ်တက်ထည့်တဲ့အဟောင်းဖြတ်တဲ့ခါကျတော့ဒီကြာတည်ကြတယ်ပြီးတော့ကြာလို့ရှိလို့ရှိရင်ဒီ NAND ကကောင်းကောင်းကြီး handle လုပ်နိုင်မှာမဟုတ်တော့ဆိုတော့တည်ကြတယ် router ရဲ့တက်တန်အတူဖို့ဖြစ်နိုင်တာပေါ့လေဟုတ်နောက်တစ်ခုကကျွန်တော်တို့ကကွန်ပျူတာသုံးမယ်ပေါ့ကွန်ပျူတာပေါ်မှာ router OS တင်သုံးရမယ်ဆိုလို့ရှိရင်ကျွန်တော်တို့ကဘယ်လိုသုံးတင်လဲဆိုလို့ရှိရင်ကျွန်တော်က system တင်တဲ့ disk card တစ်ခုပြီးလို့ရှိရင်ဒီ cache fan မှုအတွက် disk card တစ်ခုဆိုပြီး disk နှစ်ခုကိုခွဲတာတင်တာပေါ့ဟုတ်နောက်တစ်ခုကကျွန်တော်ဒီ web
ကက်ကက်ရှင်းတစ်ခုကိုထောင်လိုက်တယ်ဗောဗျာထောင်လိုက်လို့ရှိရင်တော့သူ့ရဲ့ requirement တွေကဘာလဲဆိုလို့ရှိရင်တော့တည်ကြရဗျာအဲ့ဒါ internet ရှိဖို့တော့လိုတာဗောလေ internet မရှိမှတော့ဘာမှတော့သုံးလို့ရမှာမဟုတ်တာနောက်တစ်ခုကဘာလဲဆိုလို့ရှိရင်အဲ့ဒီရဲ့ cache ဒါမှမဟုတ်လို့ရှိရင်အဲ့ဒီရဲ့ router DNS ကကောင်းကောင်းအလုပ်လုပ်ဖို့လိုအပ်တယ်နောက်တစ်ခုကဘာလဲဆိုလို့ရှိရင် cache object size cache object size ကတော့သူကပုံမှန် micro disk ရဲ့ထည့်ထားပြီးတာကတော့ဘာပဲထည့်ထားပဲ2048 kilobyte ပေါ့လေ2048ထည့်ထားပြီးတဲ့ခါကျတော့သူကကျွန်တော်တို့2 meg file size လောက် size လောက်ထိကိုသူက cache ပန်မိလို့ရအဲ့မှလူတွေရဲ့ requirement ပေါ့လေဒီ customer တွေရဲ့ requirement ကတယောက်နဲ့တယောက်မတူဘူးဘာလို့ဆိုဒီယုံတွေရဲ့ niche ကလည်းမတူတချို့ယုံတွေကဥမာဒီ2 meg ထက်ပို့ပြီးတော့ cache ပန်နေတဲ့ဟာမျိုးတွေရှိတယ်ဥမာဆိုကြပါဆိုကျွန်တော်ကျွာ PDF file တွေကို download ဆွဲတယ်တချို့ကကြတဲ့ခါကျ MP3 file တွေကိုဆွဲတယ်တချို့ကကြတော့ယုံကိစ္စနဲ့ပတ်သက်တဲ့ဟာတွေလည်းရှိမှာပေါ့ဆိုတဲ့ခါကျတော့ကျွန်တော်တို့က cache object size ကိုတော့သိကြရတယ်ကျွန်တော်တို့ကကိုယ်ယုံနဲ့ kait တယ်ဟာတစ်ခုထားဖို့လိုအပ်တယ်ဥပမာကျွန်တော်တို့ယုံကဘယ်လိုဟာမျိုးတွေဆွဲလေးဆွဲထားရှိကြလဲပေါ့ဘလောက်လောက် size တိဆွဲလေးဆွဲထားရှိကြလဲဒါကိုပြန်ပြီးတော့သုံးဖို့လိုတာလားဒါကိုပြန်ပြီးတော့သုံးဖို့မလိုဘူးလားပေါ့အဲ့ဒီပုံမှာမူတည်ပြီးတော့ကျွန်တော်တို့က format လည်းထားလို့ရတယ်ဒါပေမဲ့ microtik က recommend ဘယ်လိုပြီးလဲဆိုလို့ရှိရင်သူက maximum cache object size က cache ဒီMicrotik ရဲ့ cache size ရဲ့ဒီ 1% ထက်ပဲနည်းတဲ့နယ်လို့ပဲသူကနေပြီးတော့ recommend ပေးတယ်အတိအပယ်ကဘာလဲဆိုလို့ရှိရင်ကျွန်တော်တို့ရဲ့ဒီ cache size က 100 grit 3 နဲ့ဆိုပါစို့ဆိုလို့ရှိလို့ရှိရင် maximum cache object ကဘလောက်ပဲရှိသင့်လဲဆိုလို့ရှိရင် less than 1 grit ပဲဖြစ်တင်တာပေါ့လေ less than 1 grit ဖြစ်လို့ကျွန်တော်က 1 grit လို့ထားလိုက်မရဘူးလားမေးလို့ရှင်ထားလို့ရဒါပေမဲ့ပြန်စဉ်းစားရမှာကျွန်တော်တို့ network မှာအဲ့လောက်ရောလိုရလားပေါ့အဲ့လောက်ကြီး 1 grit လောက်ရှိတဲ့ cache fine side တွေကို cache ဖမ်းစရာရောလိုရလားပေါ့တချို့ယုံတွေကတည်ကြတယ်ဗျအဲ့လောက်ကြီးလိုမှာတော့မဟုတ်နောက်တစ်ခုကကြားတဲ့ခါကျတော့ maximum fresh time ပေါ့ microtik မှာ maximum fresh time ဆိုတာပါတယ်ဗျသူကဘာကိုလုပ်လို့ရလဲဆိုလို့ရှင်ကျွန်တော်တို့ကဒီ page ကိုဒီကျွန်တော် cache ထဲမှာဘလောက်လောက်အကြာကြီးတင်ထားမယ်ဆိုတော့ဟာမျိုးကိုကျွန်တော်တို့ကရည်လို့ရတယ် microtik မှာသူ့ရဲ့ငကို default ပါလာတော့3ရည်ရက်ပေါ့ဗျာဒါပေမဲ့တစ်ခါကြာလို့ရှိရင်ကျွန်တော်တို့ကဒီ page ကို3ရက်လောက်ထားခြင်းရတစ်ခါကြာလို့ရှိရင်တချို့တွေကအမြဲတမ်းမေးကြတယ်ဟာကျွန်တော် cache လိုချင်လို့အများကြီးပဲ hard disk size ကြီးကြီးနဲ့ထည့်ထားတယ် hard disk size ကြီးကြီးနဲ့ထည့်ထားဒါပေမဲ့တည်ကြတယ်3ရက်လောက်နေလို့ရှိလို့ရှိရင်တော့ကျွန်တော်ကသူ့ရဲ့ maximum fresh time က3ရက်ပဲထားတာတော့3ရက်ကျော်လို့ရှိရင်တော့တည်ကြတယ်သူကဒီကောင်ကို expire ဖြစ်တယ်လို့ assume လုပ်ပြီးတော့အပေါ်ကနေပဲတက်တက်ဆွဲတယ်ဆိုတဲ့ခါကျတော့ကျွန်တော်တို့ကဒီ maximum fresh time ကိုလည်းတရားကျွန်းနည်းလုပ်ဖို့လိုအပ်တယ်။အဲ့ဒါကလည်းဘယ်လိုမျိုးလဲဆိုလို့ရှိရင်ပုံမှန်ဒီ HTTP header တွေမှာသူ့ရဲ့ဟာလေးတစ်ခုပါအဲ့ဒါဘာလဲဆိုလို့ရှိရင် cache control ပါတယ် cache control ကဥမာ maximum age ဆိုသူက second နဲ့ပြတာပေါ့လေ second နဲ့ပြရဆိုလို့ရှိရင်သူကပါတယ်ဒါပေမဲ့တချို့ HTTP header တွေမှာကြာတော့ဒီအဲ့ဒီရဲ့ cache control fee ကမပါလာအောင်ဒါမှမဟုတ်လို့ရှိရင်အမှ cache control fee မှာဘာမှ mention မလုပ်ထားအောင်မလုတ်ထားတဲ့ခါကျတော့ကျွန်တော်တွေကအဲ့လိုခါမျိုးကြားလို့ရှိရင်သူက maximum fresh time ကိုကြည့်တယ်ကြည့်ပြီးလို့ရှိရင် maximum fresh time ကိုပဲအတည်ယူလိုက်တာပေါ့လေကျွန်တော်တို့ကဥပမာ1 hour ထားလို့ရှိလို့ရှိရင်ဒီ cache ကိုဒီ content ကို cache ထည့်တဲ့အချိန်ကစပြီးတော့ဒီ not 1 hour အတွင်းမှာသူက expire လို့သတ်မှတ်လိုက်တယ်အချိန်မှာနောက် user request ခုလာလို့ရှိရင်သူကအပေါ်ကနေပဲတက်ပြီးတော့ဆွဲတော့နောက်တစ်ခုကဘာလဲဆိုလို့ရှိရင် cat administrator ပေါ့အဲ့ဒါကတော့ကျွန်တော်တို့ကဘာရတော့ true တော့မဟုတ်ပါဘူး तू ကဘာလုပ်လို့ရလဲဆိုလို့ရှိရင်ပုံမှန်ဆိုလို့ရှိရင်တော့ तू က web master လို့ပဲရည်တာအဲ့မှာကျွန်တော်တို့ကဆိုကြပါ error တွေဖြစ်တယ်ဘာညာတွေဖြစ်တယ်ဆိုလို့ရှိရင်ကျွန်တော်ကဘာလုပ်လို့ရလဲဆိုလို့ရှိရင် cat administrator နေရာမှာကျွန်တော်က email address ကိုထည့်တာလို့ရနောက်တစ်ခုကဒီကျွန်တော်တို့ကဆိုကြပါလို့ကျွန်တော်တို့ရဲ့ service ကို run လိုက်တယ်ပေါ့ဗျာပုံမှန်ဆိုလို့ရှိရင် 8080 မှာ run တယ်ဒါမှမဟုတ်လို့ရှိရင် 3128 မှာ run တယ် run ကြဒါပေမဲ့ကျွန်တော်တို့အမြင်နဲ့ mail ထားရှိတာဘာလဲဆိုလို့ရှိရင်အဲ့ဒီပို့က secure မှာဖြစ်ရလားကျွန်တော်တို့ကပြီးသုံးနေကျင်တာလမ်ဘက်ကလူပဲပြီးသုံးနေတာဒါပေမဲ့တခါကြလို့ရှိရင်ဘလို့ဖြစ်လဲဆိုလို့ရှိရင် app ကြီးကပွင့်ပြီးတော့ဝမ်ဘက်ကလူတွေပါအဆက်လုပ်လို့ရတယ်အဲ့လိုခါမျိုးကြလို့ရှိရင်လည်းကျွန်တော်တို့ကဒီပို့က secure ဖြစ်ဖို့လိုတာပေါ့နော်ဒီကိုပေးပေးမသုံးညင်တဲ့လူများပါရောပြီးတော့သုံးနေတာလားပေါ့နောက်တစ်ခုကဘာလဲဆိုလို့ရှိရင် microtik တခါကြလို့ရှိရင်တချို့ feature တွေက microtik wiki.microtik.com ပေါ့လေကျွန်တော်တို့အားလုံးလည်းဒီဟာကိုပဲအားကိုးပြီးတော့ပဲကြည်နေရတခုခုဆိုဒါပေမဲ့တချို့ feature တွေကသူအဲ့ဒီ wiki.microtik.com မှာ mention မလုပ်ထားတဲ့ဟာရှိတယ်အဲ့ဒါကဘာလဲဆိုလို့ရှိရင်ဆိုကြပါစို့ serial
serialized connection မော်လေ serialized connection ကဘာလဲဆိုလို့ရှိရင် तू อ่ะဒီဆိုကြပါလို့ကျွန်တော်တို့ဒီ cache server လေးရှိမယ်အပေါ်မှာ web server လေးတစ်ခုရှိမှာပေါ့ဆိုလို့ရှိရင်ကျွန်တော်တို့က serialized connection ပုံမှန်ပဲထားရတာပေါ့လေသူရဲ့ငကိုတိုင်းထားလို့ရှိရင်ဒါ serialized connection ကအလုံးမလုံးဘူးပေါ့အလုံးမလုံးတဲ့ခါကျတော့ तू อ่ะဘာလဲဆိုလို့ရှိရင် request တစ်ခုတိုင်းတစ်ခုတိုင်းကို TCP connection ကအများနဲ့ယူနေရ even ဒီ server နဲ့ဒီ web server နဲ့ဒီ cache server နဲ့ကြားနေမှာပဲကျွန်တော်တို့က user တခုက request လုပ်တိုင်း TCP connection ယူတယ်ပြီး TCP ကိုပြန်ပိတ်တယ် TCP ကိုယူတယ် TCP ကိုပြန်ပိတ်တယ်အဲ့လိုအဆုံးအသုံးမဲ့စာကျွန်တော်တို့က serialized connection လုပ်လိုက်ရင်ရော serialized connection လုပ်လိုက်လို့ရှိလို့ရှိရင် तू ကဘယ်လိုသွားလဲဆိုလို့ရှိရင်ကျွန်တော်တို့ကဥပမာဒီ web server နဲ့ဒီ cache နဲ့ဒီကြားထဲမှာTCP connection ကတခုပဲရှိတယ်။ဟိုက user A က request လုပ်တယ်ဆိုလို့ရှိရင်လည်းဒီ connection ပေါ်ကပဲသွားတယ်။ပြီးလို့ရှိရင်ဆွဲချတယ်။ပြီးလို့ရှိရင် user A ကိုပေးတယ်။ပြီးလို့ရှိရင် user B လာလို့ရှိလို့ရှိရင် user B ကလည်းဒီ server ကိုပဲ set လုပ်တယ်ဆိုလို့ရှိရင် TCP connection တခုထပ်ပြီးတော့မယူတော့မယူဘဲနဲ့ဒီဟာကိုပဲထပ်ပြီးတော့ပြန်ပြီးတော့ပေးတယ်။ဆိုတဲ့အခါကျတော့ပိုကောင်းလာမေးလို့ရှိရင်တော့ပိုကောင်းတာပေါ့လေ။ဒါပေမဲ့မကောင်းတာကဘာလဲဆိုလို့ရှိရင် तू က54နဲ့လုပ်တယ်။ user A ပြီးတော့မှ user B ကိုပြီးတယ်။user B ပြီးတော့မှ user C ကိုပေးတယ်။ဆိုတဲ့အခါကျတော့ကျွန်တော်တို့ network ကဘယ်လို nature မျိုးလဲပေါ့အဲ့ပုံမှာ multi ပြီးတော့ကျွန်တော်က serialized connection ကိုသုံးသင့်တာလားဒါမှမဟုတ်လို့ရှိရင်မသုံးသင့်ဘူးလားပေါ့နောက်တစ်ခုက always from cache always from cache ကကျတော့ဒီကျွန်တော်တို့ခုန maximum fresh time ရှိတယ် maximum fresh time မှာဒါကျွန်တော်တို့ရဲ့ cache က fresh ဖြစ်နေတယ်ဆိုလို့ရှိရင် तू ကနေ cache ကနေပဲ तू ကနေပြီးတော့ထုတ်ပြလိုက်တာဒီ content ကို तू ကအပေါ်ကသွားပြီးတော့ validation တွေပါသွားပြီးတော့ तू ကမလောက်တော့နောက်တစ်ခုက cache hit dscp သူကတော့တော်တော်စိတ်ဝင်စားကြကောင်း micro tech ကသူကဒီ cache တွေကထုတ်ပေးတာလားဒါမှမဟုတ်လို့ရှိရင်ဒီ web server ပေါ်ကလာလဲဆိုတော့ဟာကိုသိနိုင်တဲ့နည်းကျွန်တော်တို့မှာရှိတယ်ဘယ်လိုသိနိုင်လဲဆိုလို့ရှိရင် cache server တွေကသာထွက်လာလဲဆိုလို့ရှိရင်သူက dscp code တစ်ခုထုတ်ပေးတယ် dscp code ကဆိုကြပါကျွန်တော်စိတ်ကြိုက် code လဲထုတ်ခိုင်းလို့ရတယ်ကျွန်တော်စိတ်ကြိုက် value တစ်ခုပေါ့လေထုတ်ပြီးလို့ရှိရင်ကျွန်တော်ကအဲ့ဒီ cache ကိုဘယ်မှာပြန်သုံးလို့ရလဲဆိုလို့ရှိရင်ကျွန်တော်တို့ script မှာ script တို့ဘာလို့မှာလို့ဟိုလေးခေါ်တာ zpx လို့ခေါ်တာပေါ့လေ zpx ကဘာလောက်တာလဲဆိုလို့ရှိရင်ဥမာကျွန်တော်ကဒီမှာရှိတဲ့လူတွေအကုန်လုံး bandwidth limit လောက်ထားတယ်ဗျာ bandwidth limit ကဘယ်လောက်လောက်ထားဆိုကြပါဆို 256k ကြီးပဲအကုန်လုံးလောက်ထားတာဗျာနဲ့ကျွန်တော်တို့က cache ထဲမှာရှိနေတယ် 256k ပဲဆိုလို့ရှိရင်ဒါကြီးက unfair ပဲလေ cache ထဲမှာတော့ရှိနေမှာတော့တခါလဲပြီးလိုက်လို့လည်းရတာပဲဆိုအဲ့လိုခံမျိုးကြလို့ရှိရင်ကျွန်တော်တို့က cache dhcp ကုန်နေကျွန်တော်ကထိန်လို့ရ okay ကျွန်တော်တို့ cache ရလာထွက်လာတဲ့ဟာဆိုလို့ရှိရင်ကျွန်တော်က okay land speed တိုင်းပြီးလိုက်မယ်ပေါ့ဒါမှမဟုတ်လို့ရှိရင် temp map က temp map ပြီးလိုက်မယ်ဒါမှမဟုတ်လို့20 map ပြီးလိုက်မယ်ဆိုတဲ့ပုံစံမျိုးနဲ့ပြီးလို့ရနောက်တစ်ခုကဘာလဲဆိုလို့ရှိရင် anonymous ပေါ့လေ anonymous ကဘာလဲဆိုလို့ရှိရင် तू ကဒီ http ရဲ့ဒီ forwarder fee လေးကို तू ကဖြုတ်ထားတဲ့ခါကျတော့ပုံမှန်ဆိုလို့ရှိလို့ရှိရင်ကျွန်တော်တို့ကဒီ proxy run လိုက်တယ်ဆိုလို့ရှိရင်ဒီ forwarder for ဆိုတဲ့ fee ဆိုတဲ့ fee ထဲမှာကျွန်တော်တို့ရဲ့ဒီ cache ရဲ့ IP ကပါသွားတခါကြလို့ရှိရင်ကျွန်တော်တို့ကအကြောင်းအကြောင်းကြီးကြောက်ပေါ့လေကျွန်တော်တို့ဟာကိုအပေါ်ကလူကကျွန်တော် proxy သုံးနေဆိုတော့မသိစေချင်ဘူးဒါမှမဟုတ်လို့ရှိရင်ကျွန်တော် client ကကျွန်တော် client ကိုပေးမသိစေချင်ဘူးကျွန်တော်ကဒါကိုလောက်ထားဆိုတာအဲ့လိုခံမှုကြလို့ရှိရင်ကျွန်တော်တို့က anonymous ကို on လို့ရတယ် on ပြီးလို့ရှိရင်ကျွန်တော်အကြံပေးတယ်ဒီ site ကိုသွားပြီးတော့ on ကြည့်ပြီးလို့ရှိလို့ရှိရင်ပြန်ပြီးတော့ဒီတိုင်း uncheck လုပ်ပြီးတော့တစ်ချက်ပြန်ဆန်းကြည့်လိုက်အမှဆိုလို့ရှိရင်ဘာကွာမယ်ဆိုလို့ရှိရင် online တဲ့ချိန်မှာဆိုလို့ရှိရင်ကျွန်တော်တို့တွေကဒီကျွန်တော်တို့ရဲ့ proxy ရှိတာကို client ကနေပြီးတော့မသိနိုင်ဘူးအဲ့လိုမဟုတ်ဘဲနဲ့ကျွန်တော်ကနေပြီးတော့မ owner ဘူးဆိုလို့ရှိရင်သိကြရတယ်အောက်က user ကနေပြီးတော့သိနိုင်ဟာဂျာထဲမှာဒါကြီးရှိနေတယ်ဆိုတာကိုသိနိုင်တယ်နောက်တစ်ခုက reset html ဆိုတဲ့ tag reset html ဆိုတဲ့ tag ကဘာလောက်တာလဲဆိုလို့ရှိရင်ကျွန်တော်တို့ဒီကျွန်တော်တို့ကခုနကလိုမျိုးပေါ့လေ content federation နေသုံးညာသုံးလို့ရှိရင်သူ့မှာ page တစ်ခုပေါ်လာတယ်ဥပမာ your website is era page တစ်ခုပေါ့လေဒီဟိုဟာပေါ့ဒီဟာပိတ်ထားတယ်ဒါမှမဟုတ်လို့ရှိရင် ban ထားတယ်ပေါ့ခါကြလို့ရှိရင်ကျွန်တော်တို့အဲ့ဒီဟာကိုအဲ့ဒီ page လေးကိုပြင်ချင်တာပေါ့လေကျွန်တော်တို့ရဲ့စိတ်ကြိုက် customize လုပ်ချင်လို့ရှိရင်ကျွန်တော်က reset html လို့ထုတ်လိုက်လို့ရှိရင်ဒီ winbox ရဲ့ file ထဲမှာအဲ့ဒီ html file လေးရောက်လာအဲ့ဒီ html ကိုကျွန်တော်ကစိတ်ကြိုက် customize ပြင်ပြီးလို့ရှိရင်ဆိုကြပါလို့ဒီ site ကိုသုံးလို့ရှိရင်အေးယူမယ်လို့ဘာစိတ်ကြိုက်ပေါ့လေကျွန်တော်စိတ်ကြိုက်ဟာလေးတွေရေးလို့ရ
Now the cool about it, solution, a UTZO Molly, to Kaja and General Router OS install over so accounts on Randy Taylor, Randy and Yai Taylor. Damn, let's see our router OS got to Norua to get Tibet, to get RAM as a pool load theater, to know to full get better to get Tibet theater. And I like Kuna Lue, router OS 7 giant, and the cool up young lady of Shemin and Duval. Simple is bad. It's not a good yard, don't know if you would have. Pavas in the no one at Badalusi, a Luedonia, Gondo Mede. Kajalusi, General Luis in Ale, General Di Raguaman, a Yaldava, Kakas in Ale, Diha Yaldava, Tijale, the Luis in Ala, a Bobby Gown, Epsi, the crew of Puyama, and his own trapper shoe, Lua, a Bobby or Luema Bolly. Thank you, Alome.